हेलो, हाँ मिंगला वा ओ पी पी तो सी ले दिने तची तची ना लाए से गांव जिया गांव ले ई ई चौ तो आ रे ओ पी डी ए निंगे ली ला वहाँ ता रे बिया वहाँ ता अकोले हाँ सले पे ता लोशी दे पे ये दी ले मम्मा मिला आ เซมเยกองเดวินเกทองนี่วินเกทองหึๆๆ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 ๆ
ပြည်သူတွေစင်နာတဲ့ဝက်စုံကလည်းအမတန်မှလိုက်ဖက်ပါလေဗျာလိုက်ဖက်ပါပဲဒိုးဘက်ကတော့ဒိုးဘက်ကတော့ဘာဝုတ်ဝဲလူရုပ်ကိုမထွက်တာဟုတ်တယ်ဟုတ်တယ်လေးစားတယ်ဗျာလေးစားဟဲ့လားဘာချက်လဲနေဒီနေ့ဘာချက်လဲစားပြီးပြီလားအမဲလားအော်ကောင်းတယ်ကောင်းတယ်တူရတူတယ်ကောင်းတယ်မင်းမစားမင်းမစားအဲ့ဒါမှစစ်ခွေးတွေကိုတိုက်နိုင်မှာနော်လေးစားတယ်ဟာအကိုအကိုကြီးတို့ကပဲဟင်းမယ်လေဖုံးလနိုင်ပဲဟင်းမယ်ဟင်းဟင်းနဲ့ပြီးတော့မွေးငါမွေးငါထမင်းနဲ့ရောစားတယ်ဘာလို့တော့နေ့တိုင်းတက်ထဲမှာမွေးငါချက်တယ်လေအဲ့ဒါကြောင့်ဟုတ်တယ်ဟုတ်တယ်လေးစားတယ်ဗျာလေးစားတယ်ဟင်ဟုတ်တယ်ဟိုတလောလှက်လိုက်တာဟုတ်တယ်သူစီတီယာလုပ်ဖို့ဆိုပြီးပြောနေကြပြီအင်းအလင်းဝင်သွားတယောက်မလားတက်ချက်ကြည့်လေဟုတ်တယ်အခုလာပြောနေကြပြီသူအလင်းဝင်နေလို့ပြီးတော့ပြည်သူ့ဘက်နဲ့ပေါင်းကျင်နေတဲ့ဆိုပြီးတော့လာပြောနေကြတယ်ဒါပေမဲ့အကိုကလည်းမအားရနဲ့ဟိုမှဖြစ်ခဲ့ဘူးဟုတ်တယ်ဟုတ်တယ်ဟောခံတော့ခင်ခံတော့ခင်ဟုတ်တယ်အမတ်တရင်တော့ဟောပြည်သူချစ်တဲ့လူတွေပဲနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အမေ3တနက်တလက်ရဲ့လက်ပြပုံနှလုံးရဲ့ကြီးပေါက်3ခုရဲ့ကြီးအတောင်60ဟုတ်တယ်ဟုတ်တယ်ကိုပြီပြောနေကြပြီသူသူ့လိုပဲဒီမိလူတွေလည်းလာပြောတာရှိတယ်အဲ့လိုလင်းဝင်ကြီးလို့ပြည်သူ့ဘက်ပေါင်းကြီးလို့ဆိုပြီးလာပြောတဲ့လူတွေများရှိတယ်ဟုတ်တယ်ဗျာဒါကြောင့်မို့လဲထက်တဲ့နဲ့စုချင်းမြင့်နဲ့ခမရတို့ပြည်ရက်တွေကိုအမတန်းမှလေးစားဂုဏ်ယူတယ်ဗျာနော်လေးစားတယ်လေးစားတယ်ဂုဏ်ယူတယ်ညာဝမ်းသာပီတိဖြစ်တယ်ဗျာတကယ်ပါကျေးဇူးအများကြီးတကယ်တင်ပါတယ်ဟုတ်တယ်ဟောညီလေးဆိုတဲ့ချင်းတော်ရှိသေးတယ်လေဟိုချင်းလေးကိုရမ်းကြိုက်တာဟုတ်ပြီသူကိုမျက်နှာမူပြီးရှေးထွက်ခဲ့ပါတနတဲ့ကြီးများလဲထုတ်တာတရားမြတ်တာမူသာအနိုင်ရမှာလမ်းသူကိုစိုက်ထုတ်ခဲ့ပါဆိုတာလေဟုတ်တယ်အဲ့ဒါချင်းဒီတစ်ချိန်ရနောက်ဆုံးခွင့်ရပေးဖို့ပါမကြောင်းနဲ့ရဲရဲသာလားအားဆိုနေမင်းဆိုတာမကြောက်တာဘာလဲဆိုနေတာလဲလို့တချင်းဆိုနေတာအဲ့တချင်းမဆိုးစရာလားအလံပြူဒီပြပြီးတော့ထွက်ခဲ့ပါလို့မင်းတော့ကလက်နဲ့တေချလက်နဲ့တေချဆိုတော့မင်းဒီနန်းတွင်ထဲမှာအဲ့တချင်းဆိုစရာဆိုတယ်လေဘာဖြစ်လဲအော်မှန်တဲ့တချင်းဆိုတာပဲဟုတ်ဖျောက်အဲ့ဒါဆိုလို့ရှိရင်ငါတို့ဘက်ကပြန်ပြီးတော့အဲ့တချင်းကိုရေးထားတဲ့ဟာကိုဆိုမာဘာတော့အဲ့ဒါကျွန်တော်တို့ဘက်ကရေးထားတဲ့တချင်းအဲ့ဒါကိုဟိုခမရတို့ဘက်ကဒါမှမယူပြီးတော့ဆိုထားတာလေးစားပါမင်းရဘယ်ဘက်ကဟမ်ပီဒီအက်ဘက်ကပီဒီအက်ပြည်သူဘက်ကနန်းတွင်ထဲမှာမင်းကနှစ်ယောက်တည်းရှိတယ်ဟောမင်းကဘယ်လိုလုပ်ပြီးရက်ဘက်ကိုရောက်တော့ဒါဆိုမင်းဖျက်သေးတော့ဟမ်တောက်ပါဟမ်ဟုတ်တယ်ဖျက်သေးမှ15ပိတ်သားလောက်ရှိတဲ့ဖျက်သေးဘာဖြစ်လဲနေနာမှာနေတာနေရင်လို့နေနေတာမဟုတ်ဘူးစိတ်ကပြည်သူလူထုဘက်မှာတော်လိုင်းရဲဘော်တွေဘက်မှာ PDF တွေဘက်မှာတိတ်မပြောနဲ့အဲ PDF ဆိုတဲ့တောင်မကြားချင်ဘူးခေါင်းကိုက်လာတယ်လို့လို့နေနေကိုက်ပြစေထပ်ပြောမှာပဲထပ်ပြောမှာပဲကိုက်ပြစေခေါင်းငါလိုတရားမျှတမှုရှိတဲ့ဘယင်းနားမှာနေရတာမင်းအတွက်ကံကောင်းတယ်မဟုတ်သာသနာပြုမင်းကွာသာသနာပြုမင်းဟုတ်ပါတယ်ဟုတ်ပါတယ်သာသနာပြုမင်းရဲ့အမလေးလေးစားပါတယ်တိုင်းပြည်ကတော့အမလေးပို့ပြီးတော့တောင်ရင်လေးရအောင်မယ်သာသနာပြုမင်းဖြစ်နေလို့ငါလုံနိုင်တာငါလုပေးတယ်လေဘာသာသာသနာအတွက်ဟမ်ငါလုပေးတယ်လေဟုတ်တယ်ဟုတ်တယ်နေလုပေးထားလားအဲအညာဘက်ဆိုလဲကြည့်ပါအောင်အညာဘက်ကလူတွေလဲဟိုမှာကျုံနေလုပေးထားတယ်ကျဲဖျားရွှေတင်ရိုက်တက်မဲ့ပတ်စံလေးလဲယူလို့ယူလူလို့လူပြည်သူလူလူအိမ်ထဲဝင်ပြီးတော့ဟာကြည့်ရဲအကုန်ဆွဲယူဖြက်စည်းွားတာအဲ့နင်းလုတ်ပေးထားတာပဲအဲ့ငါလုတ်တာမဟုတ်ဘူးငါသပဲ့တွေငါတင်ပေးထားတာငါမလုတ်ဘူးငါကိုယ်တိုင်မလုတ်ဘူးသူတို့လုတ်တာအေးကိုယ်တိုင်လုတ်တာမှနည်းနည်းတော့မှနင်းသပဲ့တွေကနေ့ထက်ဆိုးနေပြီ
ตาธนาพิวเมตาธนาพิวเมถูกป่ะเด้ตาธนาอันนั้นถ้ามาบ่แล้วตาธนาอยู่ท้องกะเลยฮะพญาฤเตเลยเจ้านี่สอบไปเลยบ่แล้วตาธนาอยู่ท้องกะเลยท้องกะบ่าเลยท้องกะบ่าเลยตลอดท้องกะบ่าเลยพญาเจ้าเนี่ยแลဝင်ပြီးတော့လူရက်ခိုးဆိုးဟမ်ဖျားเจ้าเนี่ยကိုဖျက်စီးဟုတ်ပါတယ်သာသနာကိုထွန်းကားပါတယ်ဗျာဘုန်းကြီးเจ้าနေဖျားเจ้าနေထဲမှာငါဟိုဆရာတော်တွေနေရတာအဆင်မပြေမှာဆိုလို့ဆရာတော်တွေစောက်ရှောက်ဖို့အတွက်တယင်းတွေစွဲထားတာပဲရှိတယ်เนาะဟုတ်ပါတယ်ဟုတ်ပါတယ်เนาะဟိုအဲ့တော့မင်းတို့ PDF တွေကလာလာပြီးတော့ဒုံးနဲ့လာကျဲတာကျဲမှာပဲကျဲမှာပေါ့ဟမ်ကောင်းတယ်ကျဲပါစေများများကျဲပါစေကောင်းလေပဲဟမ်မကွေးတိုင်းတို့ရေနံကျောင်းတို့မှာလည်းဟိုဖုံကြီးလောက်ဝက်လောက်ဝတ်တဲ့ဖုံကြီးတို့ဆွဲခေါ်ပြီးအတင်းစစ်မှုထမ်းခိုင်းတာလေဟုတ်တယ်လေအစားတွေကသူတို့ကဝတ်ပါလားငါစစ်မှုထမ်းခိုင်းမယ်ဆိုတော့မှဘာဖြစ်သူတို့ချက်ချင်းဝတ်လေဖုံကြီးအေးဝတ်ပါပဲလူဝတ်လဲပြီးတော့စစ်မှုထမ်းခိုင်းမှာဆိုရအောင်အေးအဲ့ဒါပြောတာဘယ်တော့ဆိုးလဲနေနေကြီးกว่าလူရာနဲနဲလေနဲအောင်လောက်တော့နောက်ဟိုဒီချက်တောင်နဲအောင်မယ်တယောက်ဝေးတယောက်ကုံကုံကုံနဲ့နောက်ဆုံးဘလူးမအောင်မရှိတော့ဘူးနေ့တက်တိုင်းမှာငါနေကိုပြောရနော်ငါဟိုနေကောင်းကောင်းပြောငါတမရဖြစ်လို့ရှိရင်မင်းဟိုအတိုင်ပင်ငယ်ယာတို့ကိုပေးမယ်လို့ပြောထားတယ်လေအေးဟေးမယူမယူဘာအတိုင်ပင်ငယ်မှလည်းမယူဘာယာတို့မှမယူကိုယ့်ဘက်ကိုကျိုးစင်တက်ဖို့လားတက်ငါ့ဟိုဘာရောပြီးတော့ကျိုးစင်ပေါ်ဆွဲမခေါ်နဲ့မလိုက်ဘူးကိုယ့်ဘက်ကိုတော့မတူသွားအတူစားနေတဲ့ကောင်နဲ့အတူတူနေအမအတူလည်းမသွားအတူလည်းမစားဘူးငါ့ဘက်ကနေတာတိုင်းရဲ့ပြည်ဘာချင်နေထူးလဲပြောတိုင်းရဲ့ပြည်အချင်းတွေကိုပြောပြမှာဆိုရင်စောင့်ပါဗျာစကိုင်းတိုင်းအမှတ်သုံးရဲလေးကျင်ရဲ့ကြောင်း63935တန်ချက်ကတရင်ကိုဒရုန်းနဲ့ကျဲလိုက်တာထိခိုက်သေးဆုံးမှုရှိတယ်လို့အာနာရှင်စနစ်တိုက်ဖြတ်ရေးပြည်သူတပ်ဖွဲ့ PAFD ကအဖွဲ့ပြောထားတယ်ရဲလေးကျင်ရဲ့ကြောင်းကိုဟုတ်တယ်ဒရုန်းနဲ့ကျဲတယ်ပြီလားဒရုန်းနဲ့ကျဲပလိုက်တာအော်မင်းကွာစကားပြောနေတာမဆုံးသေးဘူးဒီဒရုန်းတွေကကျဲပြန်ပြီလားလို့ဘယ်နှစ်ယောက်ဘယ်နှစ်ယောက်တည်သွားသေးတယ်တည်ကျင်ကိုပေါ့ကိုဆုံးသားလေနိမနဲ့ဆုံးသားဟာလာမမင်းน่ะအော်မင်းရတော့ငါဒါလေးမေးတဲ့ဥစားကိုမသိလို့မေးတာပေါ့နေ့ကိုအေးနေသိတာဘာရှိလဲဟမ်အကုန်လိုက်မေးနေတိတာဘာရှိလဲလို့ဘာမှလည်းမသိဘူးအုံနောက်တမှာချီပဲရှိတာပါเนาะစကိုင်းတိုင်းဒဇယ်မြို့နယ်ကပဲရွာမှာရှိတဲ့စခန်းကိုပြည်သူ့ကာကွယ်လွတ်မြောက်ရေးတပ်မတော်PLA နဲ့မဟာမိတ်တပ်များစခန်းကိုသိမ်းပိုက်ပြီးမီးရှို့ဖျက်ဆီးလိုက်ပါတယ်ဟုတ်ပြီကွာဝမ်းသာအားရတယ်ပြောဘာဝမ်းသာလဲအားရတာလေဘာဝမ်းသာလဲအားရတာလေငါကွာအဲ့ဒီလိုစခန်းတွေကိုအထိုင်စခန်းတွေကိုဘန်ကာတွေစောက်တိုင်ကောင်းတွေတူးရှင့်မှာဟိုကင်းနေတဲ့သဲအိတ်တွေအများကြီးကာခိုင်းထားတယ်လေမလုံကြဘူးလားလုံပါတယ်လုံပါတယ်လုံပါတယ်အမလေးလုံလို့ရှိလို့ရှိရဲ့ပြီးတော့လေကွာအဲ့ဒီလိုထွက်ပြေးစရာမလိုဘူးလေကွာငါပြောသားပြီးတော့ခုကန်စေလက်နဲ့မချနဲ့ဒီအောင်လို့နိုင်အောင်တိုက်လို့ပြောထားတယ်လေဟုတ်ပါတယ်နိုင်အောင်တိုက်ပါလေခုကန်စစ်ပါအမလေးဘန်ကာတစ်ခုတစ်ခုကလည်းစောင့်ထားလိုက်တာသဲအိတ်တွေကအရှိမထတ်ထားတဲ့သဲအိတ်တွေကအဲ့ဒါတွေဖြီးပြီးတိုက်ဆောင်တော့15တက်လောက်စောင့်လို့ရတယ်ဟမ်အဲ့လိုစောင့်ထားတာဘာလို့စကားမီးရှို့ရတာလဲထွက်ပြေးရတာလဲအဲ့ဒါကိုပြောတာဟမ်တိုင်ကောင်းနေမတူတာဟုတ်လားတိုင်ကောင်းနေလဲတူထားတာမှပေါက်တူးနဲ့နှစ်ချက်လောက်ပေါက်ရင်ဟိုအဝေစီငရဲမရှိရောက်တော့မှာကြိုင်ငရဲမင်းနဲ့တော့ပြဿနာတက်တော့အဲ့ဒီလောက်တူးလာတာတော့ဗျငါတို့ဘက်ကအေးနေလာကွာဟာအဲ့ဒါလည်းသွားပြီလျှက်သွားပြီနော်ဒုက္ခရောက်နေပြီခုမလိုပဲတူးတူးပီရက်တရားစကမ်းကိုမီးရှို့လိုက်ပြီဖြတ်ရှို့လိုက်ပြီဖြတ်စီးလိုက်ပြီပေါ်တယ်ဝမ်းသာတယ်ပီတိဖြစ်တယ်ဗျာစကမ်းကြီးကုန်ပြန်ပြီကွာနော်မကွေးတိုင်းရေစကြိုမြို့နယ်စင်မရွာပြူစောတိစကမ်းကိုအပိသက်တိုက်ခိုက်သိမ်းပိုက်လိုက်တာလေးកောင်ឈော့ရတယ်ဗျာလေးកောင်ឈော့သွားတယ်ဝမ်းသာတယ်ဒီအညာလဲกว่าငါတလောက်လေးနဲ့ကျဲဟိုလက်လက်ကြီးတွေနဲ့ပြစ်နေတာဟိုငါတို့ဖွဲ့တလောက်လှော်လုံးမဲလားလှော်လုံးမဲလေးកောင်သိွားလဲပြင်နှစ်កောင်လဲအရှင်ဖမ်းမိထားတယ်နှစ်កောင်အရှင်ဖမ်းမိလားတယ်အရှင်မိတဲ့កောင်တွေကအဲ့ဒါအကုန်ဖော်ပါငါတို့ဘက်ကတက်တီရှိတဲ့កောင်တစ်កောင်မှမရှိဘူးကកောင်နဲ့ဝမ်းသာတယ်เนาะဒါနည်းနည်းလေးရှိသေးတယ်ပပလေးရှိသေးတယ်ဟုတ်လားအေးဒီတလောမှာရခိုင်ဘက်ကဟိုအေးအေးလေအေးကငြိမ့်နေပါ။အော်နင်းကပဲအေးကိုငြိမ့်နေသွားပြောနေဟဟ ला သူ့ဘာသူအေးစိတ်နေတဲ့အေးကိုသွားငြိမ့်နေသွားပြောနေဟဟ ला အေးလေအေးအေးစစ်စစ်ပဲလို့သူတို့ငြိမ့်နေလို့ပြောတာလေအေးအေးအေးကိုသွားမရှုံနဲ့နော်ရခိုင်ကသူ့တမိုင်းကြောင့်လည်းသူနေတာရှင်းလားဟဟ ला ရခိုင် rather မကုန်းတနော်ရင်းမွေးခိုင် we ပြင်းမအန်တူလို့လည်းမနိုင်အတိတ်ကခန္ဓာဆို
ပြောင်းလဲပြီးသေးပါတော်တက်ပါတော်ဟောအယောင်ဝင်ထမောလာအောင်ဇွဲလုံးမရှိရမယ်ခိုင်းရခိုင်းရခိုင်းအိုးကာမင်းနားရှိမှမင်းရခိုင်တချင်းတော့လာဆိုပြရနေသေးတယ်ခွာဟုတ်ရတယ်ရခိုင်းရခိုင်းသားရခိုင်းသားဟောအဲ့ဒီရခိုင်ဘက်ကနေနေနေအေးအေးစစ်စစ်ဖြစ်အောင်လုပ်ရမယ်အခုသူတို့ကအရန်တဆောင်တတ်တာခွာအခုလို့အေးအေးချမ်းချမ်းဖြစ်တယ်လို့ဘယ်တော့ကောင်းမလဲဟုတ်တယ်အခုအေးချမ်းဖြစ်တာကိုပြောပြမယ်အဲတိမ့်ပိုက်ထားတဲ့မြို့တွေလဲဆိုရင်ချင်းပြည်နယ်ပလောက်ဝရခိုင်ကတိမ့်တာရခိုင်ကတိမ့်တာအေးရတိမ့်တာအေးရတိမ့်တာချင်းပြည်နယ်ပလောက်ဝချင်းပြည်နယ်ပလောက်ဝပေါတော့ကြောက်တော့မြောက်ဦးမင်းပြရက်တက်တော့မြေပုံပုံသားကျွန်းဘူးတီတောင်ရမ်းပြဲတန်လွဲဟမ်တိမ့်မှုဒါတိမ့်ထားတဲ့မြို့တွေဟာဒါဆိုမင်းတိမ့်တော့မကြံတော့ဘူးဟောမကြံတော့ကြံတဲ့မြို့တွေကိုရွတ်ပြမယ်နော်ကြံတဲ့အဲတိမ့်မှုကြံတဲ့မြို့တွေကမောင်တော်စစ်တွင်းအံတောင်ခုတ်ကွာကွာမန်အောင်ဒါတော့မှမောင်တော်ကဟိုတိမ့်မို့နည်းနည်းလေးပဲကြံတော့တော့နောက်ဆိုစခန်းလေးအကုန်တိမ့်ပြီးသွားပြီမောင်တော်ကနည်းနည်းလေးပဲကြံတော့ဗနာမျိုးကြံသေးလေသူတို့ပြန်ပြန်ပြောရဲမောင်တော်ရဲ့စစ်တွေရဲ့အဲရဲ့ကွာရဲ့မန်အောင်ရဲ့မောင်တော်ကဒါတော့မှစခန်းနည်းနည်းပဲကြံတော့တာဟုတ်တယ်ငါတို့ကနည်းနည်းပဲကြံတော့နည်းနည်းပဲကြံတော့တာဟောဒါဆိုလို့ရှိရင်ရခိုင်ကတကယ့်ကိုငါတို့အတွက်စစ်ရှုံးနေပြီပေါ့ရခိုင်ကရှုံးနေရမို့အစိုးရကစစ်ရှုံးသွားတာအဲ့ဒါအောင်နေကဟိုပေတေပြီးတော့ဟိုရှိကြတယ်အကုန်ထုတ်တိုက်တယ်အခုလေရင်လည်းလေရင်လည်းထုတ်တိုက်တယ်တင်ကားလည်းထုတ်တိုက်တယ်တင်ကားလည်းထုတ်တိုက်တယ်တင်ကားပါသွားတယ်လေရင်ပျက်စီးတယ်ဘာသွားပြီနင်းဘောကပြက်ပြီမဖြစ်ဘူးမဖြစ်ဘူးမင်းကြီးရဲ့ဒါဆိုငါတို့ရေဒီယာခြေမရနော်ရေဒီယာခြေလို့တော့စစ်ကအောင်မထင်လို့လားရေဒီယာနဲ့စစ်နဲ့ဘာတူလို့ငါကိုယ်တိုင်မခြေသေးလို့ပါငါကိုယ်တိုင်ရေဒီယာခြေရင်စစ်ကအောင်တယ်မှန်ပါဗျာဇွန်လ20ရက်နေ့ကလည်းပြည်မြို့အခြေဆိုင်ဒါကာစာပြည်ကအဲစစ်ကူသွားတာတောင်ကုန်းဘက်ကအင်အား150ငါးကိုယ်တိုင်လွတ်လိုက်တာလေဟုတ်တယ်အဲ့ဒါလမ်းမှာဖြတ်တွယ်လိုက်တာအေးအေးကဘယ်နေရာမှာတွေ့ရတော့ဟောဘရောင်းမှာဘရောင်းမှာဟုတ်ဟုတ်ဘရောင်းမှာကွာပြည်တို့ဘရောင်းတို့ဆိုတာဒီရခိုင်ဘက်ကိုသွားတယ်အထွက်လေးပဲရှိသေးတယ်လေဟုတ်တယ်အဲ့အထွက်လေးတော့မှနေလူတွေကိုတွယ်ပစ်တာဟိုးထဲဆိုတော့ပြောမနေနဲ့တော့ဟောထွက်ယုံပဲရှိသေးတယ်အတွယ်ခံလိုက်ရတာဘဏ္ဍကောင်လောက်ရှုံးသွားတယ်60အကောင်60မတာပေါ်သွားလေ။အိုးဒါကစားလွတ်လိုက်တာကွာ150ကိုပြီး60ဆိုလို့90ပဲကျန်တော့တယ်။တောက်လျှောက်အေးရတွေ့တာဗလားဒါဆိုဒီကောင်ဒီမငြိမ်ဘူးကွာ။ဟဲ့အဲ90တော့မှချစ်ရအောင်ဘယ်လိုဖြစ်အောင်လဲကြည်လာအောင်ကြည်လာအောင်ဖြစ်ပါဦး။ရေဒီယာချိန်မှရမယ်ရေဒီယာချိန်မှရ။အဲ့ဒါဆိုလို့ရှိရင်ငါရေဒီယာချိန်မှရမယ်ကွာ။ငါရေဒီယာကိုမနှောက်ရက်နဲ့နော်။မနှောက်ရအောင်မနှောက်ရအောင်စိတ်ချဟေ့အောင်ရေရရဆွဲလို့ရှိလို့ရှိရင်မင်းဒီကောင်တွေဘာမှမခံနိုင်ဘူးเนาะအဲ့တော့မေးတာမနှောက်ရက်နဲ့စီရင်ကြီးလူကင်းအောင်လမ်းပြဆောင်ပါမည်ရေကနာခွန်းတဲ့တကယ်ပြီးဆုံးကြီးတို့မျိုးသားတိုင်းပြီးမွဲတဲ့သူပိုမွဲစေမည်ပိုမွဲနေငတ်နေကြပြီအာရကြောင်းဖြတ်ခါဖရာပဆန်ခိုးမနှောက်ရက်နဲ့လူမျိုးတလောက်ပြောထားတဲ့ဥစ္စာကွာငါရေရရပြတ်သွားမယ်ကျန်းကျန်းမမချမ်းချမ်းသာသာမင်းလည်းမပါဘူးခင်ဗျာကျွန်တော်မပါဘူးကျွန်တော်တည်တော့ဟာ